ဆိုတော့ဒီမိုကရေစီအစိုးရကိုဖြုတ်ချပြီးတော့စစ်ကောင်စီလက်ထက်အာဏာရောက်သွားပြီးတဲ့နောက်မှာပြည်သူလူထုကိုတရားမဲ့တပ်ဖြတ်တာကျင့်မှတ်နှိပ်စက်တာတွေရှိပေမဲ့ ထန်တာလုံးဆောင်ချက်တွေကမလုံလောက်မထိရောက်တဲ့အကြောင်းဝေဖန်ထုတ်ပြထားတာပါလက်ရှိအချိန်မှာမြန်မာလူထုကစစ်တပ်ရဲ့နှိမ်မျိုးစုံနဲ့ညှိမှန်းနှိပ်စက်မှုကိုတောင်မှကကိုရိုနာကပ်ဘေးကိုလည်းစိုးစိုးဝါးဝါးရင်ဆိုင်နေရပါတယ်မြန်မာစစ်တပ်ရဲ့တပ်ဖြတ်မှုကြောင့်အခုဆိုရင်လူပေါင်း900ကျော်တထောင်နီးပါးလောက်ဒီဆုံးသွားခဲ့ပြီဖြစ်ပါတယ်ဒါပြင်ကိုရိုနာဗိုင်းရပ်ကြောင့်နေစဉ်တည်ဆုံ
humanitarian intervention ma da ba mai UN ba ka di lo lut pe bo so da myon lin lo ya nai ma ma la jamar lo di ni sun ni taw ma ka UN ye lu da chin sana thaut thaw mu a ku ni ba law ti myon lin lo ya nai ma le so de kaun sin phit par de ဒီနေ့ جماعه တို့ဒီအစီအစဉ်မှာဆွေးနွေးသွားဖို့ဖိတ်ခေါ်ထားတဲ့ပုံကိုယ်လေးနဲ့မိတ်ဆက်ပေးပါမယ်ပထမတူကတော့ဆရာဦးကိုလှတင်ဖြစ်ပါတယ်ဆရာက NCGUB အစိုးရဖွဲ့ရဲ့နိုင်ငံသားရေးဝန်ကြီးဟောင်းဖြစ်တယ်လို့1990ခုနှစ် NLD မိုးကုတ်မဲဆန္ဒနဲ့အမှတ်2ရဲ့လွှတ်တော်ကိုယ်စားလှယ်တူလည်းဖြစ်ပါတယ်နောက်တူကတော့ကိုစော်ဝင်းမှာကိုစော်ဝင်းကတော့လောလောဆယ်အမေရိကန်ပြည်ထောင်စုမှာနေထိုင်တဲ့88မျိုးဆက်ကျောင်းသားဟောင်းတူဖြစ်ပါတယ်နောက်တူကတော့ကိုနိုင်မှာကိုနိုင်ကတော့ Australia နိုင်ငံမှာနေထိုင်ပါတယ် CRBHNUG Supporting Group Australia ရဲ့ Media Spokesperson ဖြစ်ပါတယ် جماعه တို့ဆွေးနွေးမှုတွေကိုစာကြရအောင်ပါအဲ့တော့ပထမဆုံးအနေနဲ့စာကြံတာကဆရာဦးဘူလာတင်ပေါ့နော်အဲ့တော့လောလောဆယ်မြန်မာနိုင်ငံမှာကပြည်သူတွေအရန်ဒုက္ခရောက်နေတယ်သူတို့ကိုထိတ်ခဲလုံးမဲ့အစိုးရအောက်မှာသူတို့ရှိမနေဘူးတခါကိုဗစ်ကလည်းအသေးအံဖြစ်နေတယ်အဲ့တော့ပြည်တွင်းမှာပြည်တွင်းအားတစ်ခုတည်းနဲ့ရုံးမှုဆိုတာကလက်ရှိအချိန်ဒီမှာတော်တော်ကိုမလွယ်တော့ဘူးပေါ့နော်ကုန်စည်နှုန်းတွေအရန်မြင့်တက်လာတယ်လူတွေအသေးပြောက်တွေလည်းအရန်များလာတယ်အဲ့တော့ဒီလိုအနေအထားမျိုးမှာ UN ကနေပြီးတော့ Humanitarian Intervention မဝင်သင့်သေးဘူးဆိုပြီးဝင်သင့်နေပြီဆိုပြီးတော့ပြောလာကြတယ်ပေါ့နော်မဝင်သင့်သေးဘူးလားဝင်သင့်နေပြီလို့ပြောလာကြတယ်အဲ့တော့ဆရာယူဆချက်ကဘယ်လိုရှိပါသလဲရှင်ပထမဦးဆုံးပြောချင်တာကတော့ကိုတိုင်းပြည်မှာဖြစ်တဲ့ကိစ္စကိုအစိုးရလှုပ်ချင်တဲ့လူများဟာကိုပြည်သူလူထုတွေကြုံတွေ့နေတဲ့ပြဿနာကိုကိုကိုတိုင်းဖြေရှင်းနိုင်ဖို့ပို့ပြီးတော့ရေးကြည့်ပါနိုင်ငံတကာမိသားစုဆိုတာကတော့အထူးသဖြင့်ကုလသမဂ္ဂဆိုတာကသူစည်းသူကမ်းနဲ့တကဘာလုံးရဲ့အရေးအရာကိစ္စတွေကိုတန်တမန်ရေးရနည်းအရာပဲတတ်နိုင်ဆုံးရှင်းတဲ့အဖွဲ့အစည်းဖြစ်ပြီးတော့ဒီကမ္ဘာအင်အားကြီးနိုင်ငံတွေစူပါပါဝါတွေရဲ့ interest ပေါ့နော်စိတ်ဝင်စားမှုသူတို့ရဲ့မဟာဗျူဟာမြောက်စိတ်ဝင်စားမှုရှိတဲ့တိုင်းပြည်တွေပေါ့နော် strategic interest လို့ခေါ်တဲ့တကယ်အင်အားကြီးနိုင်ငံတွေရဲ့စိတ်ဝင်စားမှုသူတို့အကျိုးစီးပွားနဲ့ဆက်ဆက်နိုင်ရှင်ပြီးတော့စိတ်ဝင်စားမှုရှိတဲ့ဒေသတွေမှာဒါသူတို့ရဲ့ဥဆောင်မှုသူတို့ရဲ့တိုက်တွန်းအားပေးမှုတွေကြောင့်ဒီကမ္ဘာကုလသမဂ္ဂအဖွဲ့ကဝင်ရောက်ပတ်သက်လို့ရှိပါတယ်အထူးသဖြင့်တော့အခုလို intervention ဆိုတဲ့အခါမှာကျွန်တော်နားလည်သလောက်ပြောခဲ့လို့ရှင်တော့နှစ်ပိုင်းရှိပါတယ်တစ်ပိုင်းကတော့ကျွန်တော် UN intervention က legal intervention ပေါ့အရာဝင်UN ကနေပြီးတော့တိုက်ရိုက်ပါဝင်ပတ်သက်တယ်အဲ့လိုပါဝင်ပတ်သက်ဖို့ဆိုရင်ကမ္ဘာလူညွန့်ရေးကောင်စီဒါကုလသမဂ္ဂရဲ့လူညွန့်ရေးကောင်စီဆုံးဖြတ်ချက်များလိုအပ်ပါတယ်ဒီ UN Security Council ရဲ့ဆုံးဖြတ်ချက်မပါဘဲနဲ့ဆောင်ရွက်နိုင်တဲ့ action oriented intervention ပေါ့နော် humanitarian intervention ပဲဖြစ်ဖြစ် military intervention ပဲဖြစ်ဖြစ်တိုင်းပြည်တစ်ပြည်မှာတကယ် natural disaster ကြောင့်ဖြစ်စေman-made disaster လို့ခေါ်တယ်ဗမာပြည်ကတော့အခုက man-made disaster or natural disaster နှစ်ခုစလုံးကိုစူးစူးဝါဝါကြုံတွေ့နေရတဲ့အနေအထားဖြစ်တဲ့တိုင်းပြည်ဖြစ်ပေမဲ့လို့အဲ့ဒီလိုတိုင်းပြည်မျိုးတွေမှာသက်ဆိုင်ရာအစိုးရများကလည်းဝတ္တရားပြက်ကွက်တယ်ဒါမှမဟုတ်ဗမာနိုင်ငံမှာဆိုရင်တော့အစိုးရမရှိတဲ့တိုင်းပြည်ကိုဖြစ်နေပါတယ်တကယ်အစိုးရကတောင်းတွင်းအကျဉ်းချခံနေရတယ်အာဏာသိမ်းစစ်ကောင်စီကလည်းအရေးအသွေးပြက်ယွင်းနေဒီသူညံ့ရှင်းနေစစ်အုပ်စုကလည်းဖြစ်တယ်တိုင်းပြည်ကိုပြည်သူလူထုကိုဟလာအစိုးရတရက်လိုပြပြပြင်းပြင်းခိုင်းတွေ့နိုင်တဲ့အရေးသွေးနဲ့ခိုင်းတွေ့နိုင်စွမ်းမရှိဘူးပေါ့နော်အဲ့လိုအနေထားမျိုးမှာဒီကုလသမဂ္ဂကနေပြီးတော့ပါဝင်ပတ်သက်ဖို့ဆိုတော့ legal intervention လို့ပြောမယ်ဆိုခဲ့လို့ရှင် humanitarian intervention ပဲဖြစ်ဖြစ်တခြား
military intervention meant to people, no? The Yunanganu, Russia Nanganu, Lucio Su, the Petta Api Nide, in Aji Nanganiga, Amira and Puewin, Emma Papido, Bido Bawari Shideka, Bellunima, the Yewin, legal intervention look for the UN Security Council, resolution at Babusra, Pipu, Mapinai Mulu Pioama. Dodo Lebe, Uma Apian General Kosovoma, Pitunga, EU Ne. American ni nai pi do ra Kosovo ma intervene lut khe da myu lo northern iraq ma general us ka win pi do saung yut khe da myu lo da ro unauthorized intervention ko ba a di lo myu ga do di sait win za de time pi de paw ma mu ti pi do u ma a phin aku european union ga phit si american pi daw su ga phit si myanmar nai ngai a chin ni ne pat tet pi do a to ko su yin me kin phit de lo ta nai ngan chin to put a decision in it, so you know, to return in the mirror, you use a very two yam of your part. Any low on the right is an intervention you got or your manning a much 90, your manning a bigadi geopolitical conditions for the general Nangae Patu in it. The young Nangan Lu, Ininajan Nanganga, Ludajan Sanade, same a bione, Lu Queen Yipo down Lizana Lady, Time Be Mu, Tima Beauty, Time Be Mu, Mahote, Kataro. Any to you Nangan Lu. Nangaya in Inajan Chinira, not interference policy, look for it. To me, I'll be doing you when I'm about the years with it for my Muti Pito, who ASEAN Puesimu get Antari Jamo, Dilu, Deta Rema, Tanki Pilla Yaragoga, Lu Puesi La Piaragoga, Jano Bidu, the Kamagamulu, Pure Messrin, Pure Yava. Jamo Dilu Chini Muma, Kula the Mangaga, Nipido, unauthorized Pissi. Authorized intervention piste. Jenne, Dita Miane, sign, Emetama, Chinangi, Ani, Elu, General Tondam, Chippa. Dodo Leve, Machinai Bulu of Yolo Miau, Elu Chinai Busway, General Hu, Leshima, Pidu Luduga, Nasauna say, You got Wedi, I need a cent. They went, Lupang Winnie, Onion Tari, CRPH2, CRPH Ganima, General Jenne, Kala. Nanga Hazu Didiga and if you why won't be the question to don't be like that. Mutani knew ye so yaru ye, Lou ye can ye in it through ye. Tetemine, Nanganaga, Midazuga, Nibido Kuna, unauthorized intervention you kit off. Palauti Taiton song your twan line the layers today. Chigamboma Mutibido, Killa Nangiro, Shide Lupio, Mapipare, Bajonaso, Kuna, Timbia do Adaluva, eh? Do you mean Timbia the Lu? General Dimbi, Chinigaro. Susan and Itago, Yalu Niva, Chiniva, eh? The Dilu Chini Machano, Dujin at the ball, Nepioa Messon, Nanganaga ha, Windenda, Teku, now down Johnny, Pioa Matabarim. Okay, well, say Jesu Temare, who goes on when she would let all I say marriage, or goes on when what people Magalumi Madalasia? Oh, but the Kavalu voice here, who's up to the general, you know, on Nangabonjo Dibo, no? Ariani Polare. Kabakula the Magaha, Generalo di Kabakula the Maga Po in Pide, Generalo Bamabi Bono, General Mabi Bamabi Ezia, Akusui, Sana Dena, Gobit Yoga in Pide, Pandemi Bono, Kaba Yoga Kala Ima, Ana Dinorama, Sana Dena. Dena to have a silly tour as we let beat off a meeting, Tolesai. At the time below at Laudi, Doga Pide Chima, Sana Dena to the Pimu Kamuya, Lukoya. Job or not, we are winching. So Maduava, we clean Miazu and Lumeriva, Chenation Sea Lumeri. The Catabiro, a good yoga job, a good oxygen epia de, the Jama Isaiah, Siawinia, Siria, Winne, Siria, Winne, same good up in I move. The car say any people be good, you know, I say any like big days to raw. Humanitarian crisis got your raw soul opinion, Romarima. Piduale, say of Blue Dalus, be say of Ledalumia, say again. ပြေစေခဲ့နေရတဲ့ပိတ်ဆိုတော့ဟိုတယ်လီဖုန်းနဲ့အစစ်စတန်လုပ်ပြီးစေကူရတဲ့စေရောက်သွားတယ်တိုက်ပြီးချင်းပြအဲ့ဒါကြောင့်မို့ကုလသမဂ္ဂကဝင်တာဝင်ရမယ့်အခြေခံတကယ်လဲနောက်ကျနေတဲ့အဖြစ်ကျွန်တော်တို့အရင်အုပ်တွေကိုနောက်ကျတယ်တာဝေကွက်ပြတ်တဲ့အထိကိုကျွန်တော်တို့ပြောလို့ရပါတယ်ကမ္ဘာလူ့ဖွဲ့စည်းရေးတဲ့ဖွဲ့စည်းကြတဲ့ကုလသမဂ္ဂဗမာပြည်အတွက်တာဝေပြတ်ကွက်နေတယ
UN ရဲ့အခမ်းကဏ္ဍကမြန်မာနိုင်ငံရေးပေါ်မှာပ
Belu, a tainta tea, palme, a cuny song yet be nine the less would have become a multi video general, a mere ya general, don't the meet up, no? So you and I, the Nibananga, you, Chita, to a Nanga Tananga and in a Chita ho, to a ASEAN Nanga the Alon state cool in it, to a don't the name. So Kajaro, the you and I, who was a pure heart as a guardy cheated. ASEAN member yet Nilagan, Sumpia, Bema, 5 point Osari through Tokamade, Arari, Bilobasu, Ara, automatically through ASEAN Nangani, Fluebe like through a Bisham. No, Namati check the interventions were General Deja GM Association, military intervention, humanitarian intervention, the Portu Nijaya, Nanganaga, the Portu Nijaya, UN, that General Tidal of your Nanga the Nanga machine, a soya, domho, a soya name can hide authoritarian, yeah. Queen Bujeku, Yama, through our window yard. A great sonorous Yahubu Latin built over unauthorized the intervention bonum, you know, women's solution. Generally, Sinama, the reality of General Watisha Giam, Arabale solution. Reality, ya General Sima, ethnic arms groups in Yashi. No, general, the UN Sakapio won the top lotion, and Eugene Sakapio on it. You know, General Lenaka Quezine Sakapio on. Eddie Luzakapio who a drug gabe, reality a ya, Nenit don't ja like. So, you know, General Wadi fails hope, General Wadoza, Mapajim. So, say Ubudan the Piotrube, the UN, Pawin, Kuni, Pambuna, Musuragaro. Okay, okay, see, Jesus. Aro, Guzo, we will be bummy. Aro,
ဒီကဲဘုဒ္ဓဟူးနေ့ကပေါ့နော်အမေရိကန်နိုင်ငံသားရေးဝင်ကြီးနဲ့ဒီဥစ္စာကအာဆီယံကနိုင်ငံသားရေးဝင်ကြီးတွေနဲ့တွေ့ပြီးတော့မြန်မာနိုင်ငံကိစ္စအဲဒီတော့ကဖိုက်ပွိုင်ကွန်ဆင်ဆပ်ကိစ္စကိုအကောင့်ထဲပေါ်ဖို့ဆိုတာပြောတာတွေတော့ရှိတယ်ပေါ့လေဒါပေမဲ့ဒီအမေရိကန်ကောအာဆီယံပေါ်မှာဘယ်လောက်ဩဇာရှိတယ်လဲပေါ့နော်တကယ်တမ်းအာဆီယံပေါ်မှာဩဇာရှိနေတာကဘယ်လိုလဲ
ဒီလိုမျိုးကိုဗစ်ကိုလည်းဒီလိုမျိုးဇီဝတိုက်ပွဲဖြစ်တော့ပြီးလူလူတို့လောက်နှိမ့်ဆက်နေတဲ့အချိန်မှာကျွန်တော်တို့တိုင်းပြည်တကယ်ကိုကြိုးရမယ့်ကြံရမယ်ဖြစ်နေတာ အဲ့ဒီကိစ္စကိုတရုတ်ပြည်ကလည်းသူ့ရဲ့ အဲ့တော့လက်သက်တရားခံကတရုတ်ဖြစ်နေတယ်တက္ကသမားပြည်ကိုဒီစစ်ကောင်စီကိုတကယ် ground UN women medical aid supply mo no military aid web phi phi the military web phi phi the medical supply lo ha lo phi phi win bo law ko be american ga ba phit ni le so ro jor ma ga american experience ye na gain thama ni mi chi ro tro ma bnn phobia shi ni bnn win dong ga ba aw myin ga de kaisa ga ba ma bi win le ma aw myin bu so de idea myu tro ma shi ni le lo jor cha a lo jor di ba ma shi ye mo sin ya su ya le shin pya ma ဘာမာပြာဘီအန်အမ်ဟုတ်ကျွန်တော်တို့ကဒီမိုကရေစီကိုတောက်ခံတယ်ကျွန်တော်တို့ကဒီမိုကရက်တစ်တီဖြစ်တယ်ကျွန်တော်တို့တွေကဘီအန်အန်နဲ့ကြတော့မတူတာကအမေရိကန်ကိုတောက်ခံဘူးအဲ့ဒီချက်ကလည်းကျွန်တော်နိုင်ငံသမားတွေက 3 ဒီပန်ဒမစ်ကာလမှာအာနာသိမ်းပြီးအခုတတိယဝေးမှာတိုင်းမျိုးအောင်တွေသွားနိုင်တယ်ဒီနေ့တေချက်ကဒီတုတ်တန်တစ်ခုတစ်ခုရန်ကုန်မြို့မှာပဲလူရာနဲ့ချီတုတ်တန် 9 ကိုယ်တော့တမကဝင်မကူဘူးဆိုရင်အမေရိကန်ဥဆောင်တဲ့အင်တာဗီရှင်းတစ်ခုအမြန်မလုပ်ဘူးဆိုရင်ကျွန်တော်တိုင်းပြည်ကပြည်တွင်းစစ်ကိုလည်းဦးတည်သွားနိုင်တယ်ကိုပြေရောကနေလည်းတိုင်းပြည်လုံးကြောက်သွားနိုင်တယ်အဲ့ဒါတော့ကုလသမဂ္ဂအရာရှိတွေရောအမေရိကန်မှာရှိတဲ့အခုကျွန်တော်တို့ဓမ္မဆရာကျွန်တော်တို့ကမဟာမိတ်ပေါ့ဗျာဒါအနည်းဆုံးကတော့အမေရိကန်ပေါ့ပြီးသွားရင် EU ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကိုဆောင်ကျေးဇူးတင်ပါတယ်အဲ့တော့ကိုနိုင်ဝင်မေးပါမယ်ကျင်ကိုနိုင်စောစောတုန်းကပြောသွားတဲ့အထဲထဲမှာပေါ့နော်ဒါ human humanitarian assistance လို့ဟာမျိုးကိုပေးဖို့ဆိုလို့ရှိရင်တော့ဟာလာလက်ရှိအာနာရှိတဲ့လူကလက်ခံမှာဟာလာသူကဒါဒီအကူအညီကိုလက်ခံမှာဖြစ်တာမျိုးဆိုပြီးတော့ပြောထားတာရှိတာပေါ့လေအဲ့တော့ကျွန်မမနေ့ကတော့ကနည်းနည်းတွေ့လိုက်တယ်အဲ့ကိုဂျ
Dame, through a look at younger to say Maduajinja, Ubono, this accounts the end to say Maduajinja. In Giuria, Domes rolling, which is a movie, Chato Kanta, which I'm a Luna Jaubo. Romania, the interval might be like the Jabangani, Bio, Hala, Ludajin, Sana Tokam, Okuni, and other the matches than would have Yamananga, a ship, a bono, a ship, and a ship down by a chairman, Boko, Yizubi or Lures, or Lure Kajaro, through a UNACR, WFB, a UNICEF one, it doesn't Dora Boli, and Damuni, but Lulu Majana and Lagoni. The Nangandaga got diplomatic or Nangai the Mario, Biro di or Myanmar community, the Nangai the Mario, along Wine Biro, Josani Jarabo, no, Jamima Nangama, who are Bay Nangama, Sikonsi, or Dimama Biu, Namatiche, no, oh, dear women pure they. So, and you, a good general Australian in that solution, general the Palimatama lobby, the Wimbido general, don't so get out of now be the NUGA minister in a prison or Sunni jetty local dragon general, the Amena general Bamboo loaded. Lowly loaned throughout the defect solution, Department of Foreign Affairs solution, through Amena, the NUGA minister in a slap you on it. Suraka Jaro, the case is a 1 billion question by John Lesure. Australia ma so the ASEAN meeting now by ma through Jenya like $5 million. And I'll through a humanitarian aid but through mess with it also through Chamatare. Tabi met through pure hard defect that you know, yeah, settled with Pioni and Yama. Do you win not through the Sikonsi Begami through Matuabu Sura or through pure hard? Time met through a Balutuamas or general team of people. အဲ့ဒါဟုတ်ကလေသူကလေအခုချိန်မှာဘယ်လိုဖြစ်နေလဲဆိုတော့ဒီ NGO တွေသူတို့များများကထိုင်းနေဆိုင်ရယ်ဘင်္ဂလားဒေ့ရှ်နေဆိုင်ရယ်ပြီးတော့ဒီအိန္ဒိယနေဆိုင်ဒီမှာပဲထိုင်နေကြတယ်တော့တချို့ဒီ โอ้ปี่ด้วยมาก็คุณน่ะပြောလို့မြန်မာလူအဖွဲ့အစည်းကဒီစစ်အာဏာသိမ်းစစ်ကောင်စီရဲ့အတုံးမကြမှုတမမှုနှိမ့်ဆက်ရင်းပတ်မှုကြောင့်တော်တော်လူအဖွဲ့အစည်းတစ်ခုလုံးကကစင်ကလေးအဖြစ်နေလူလူလူရန်စားအဖွဲ့အစည်းတွေလည်းပျက်စီးနေတယ်ဖန်စီခံနေရတဲ့ခေါင်းဆောင်တွေလည်းပရိုက်တာလုပ်ငန်းတွေတောင်ဖန်စီခံနေရတယ်ဆရာဝန်တွေလည်းမရှိဘူးကျမတွေလည်းမရှိကြဘူးအကြောင်းတွေတောင်မခွင့်နိုင်တဲ့အ
organization ye ani tha bae phit phit tot tot ko su su wa wa phit ai lo ni tha myo ma ko thi yauk de humanitarian assistance chan byu mu ta khu khu phit pho so lo shin chan lo international ko consolidated body ta khu lo a la po no da wo le bae chan lo di CRPH to kaung saung mya NUG Sua Council of Miao, General Lay, Tan and Mia, Wine Won Bido, Tenyan Piniba. A John Lesser to Rudalian, Legitimacy Net, Mende Chide, and Azu, Usong and Azu, the Pitted, through Low Madalin, Yama Pippa. Hello, Kuzon Wingo, Mita Marijan. Hello, the Bono, the Akuni, the Ubimes, Ura Kama, Allah. อาเซียนก็แลกุญญีไปเหมือนรู้ပြောပါတယ်အဲ့တော့အာเซียนကလာတဲ့အကူအညီရစက်ကောင်စီလက်ထဲကိုတန်းသွားမယ်တဘောရှိပါတယ်အဲ့လိုတန်းသွားလို့ရှိရင်ဒီအကူအညီတွေကြောက်ပဲအာဏာရှင်စနစ်ကထပ်ပြီးတော့တန်းရှင်လာအောင်မလားကိုယ်ဆောင်ပဲလို့မြင်ပါတယ်လက်ရှင်ဟုတ်တယ်မိုင်အဲ့ဒါတော့အမှန်ပဲစစ်ကောင်စီလက်ထဲရောက်သွားရင်ကမ္ဘာကျက်ကျက်တည်းကပေးတဲ့ခြံတော်ကလည်းစစ်တပ်ရောက်သွားတယ်เนาะမင်္ဂလ
ဒီလိုမျိုးကမ္ဘာအကူအညီရဲ့ပစ္စည်းတွေကိုတုံးပြတယ်အခုပြေဆုံးနာခဲ့မှာပေးထားတဲ့ဟာတွေတော့ဘာသူတို့ဒီရလိုက်တဲ့ပတ်ဆက်ကိုသူတို့ကုမ္ပဏီတွေခရိုနီတွေကပဲဒီဒီဆောင်ရည်တွေကိုပြန်လုပ်ပြီးတော့အဲ့ဒီမှာပဲသူတို့များများမန်နေဂျမန့်တွေဝေ့ဆွတ်သွားတဲ့တာတွေကရှိခဲ့တော့ကျွန်တော်တို့ဆိုရင်အမှန်ပဲအဲ့ဒါကြောင့်မလို့
ဆစ်ကောင်စီရဲ့ဘက်ကနေဖြတ်တဲ့ချက်နဲ့အစားကျွန်တော်တို့ကတော့အခုလက်တည်တည်ပြသွားတယ်ကျွန်တော်တို့ဒီအန်ဂျီအိုတွေအန်ဂျီအိုတွေရဲ့တစ်ဆင့်ဖြတ်တန်းတာပို့ပြီးတော့တဘာဝကြနေမြင်ကြောက်တိုင်းပြည်ခရိုက်ဆစ်ကကတော့ကတော့ကျွန်တော်တို့ပြည်ပြီးကိုယ်နေကိုယ်အိမ်တော့ကိုယ်နေလို့မရတဲ့ဘဝကိုလူတို့ကရောက်လို့ဆင်ပြေချောင်ဒုက္ခတွေနေတော့ဟိုနောက်ပြီးတော့ဒီယောဂကြောင့်အခုကုသရခက
simple logistics to who charge you, Wema Yaro, Pima Yaro. No more say that you are with them. Second, you are paying, they are always with them, eh? So, I'll turn on me, Marima. Okay, okay, Jesus was in. Go, I want to bomb up in the name. Okay. Oh, General D. Anna Malenke, January Lama, United Nations, the resident coordinator, ne? The humanitarian coordinator, Os Ola M. Grenla. To Yerara de Kushi, Edoa, throughout the conflict zone, Yamapinanga machine, the conflict zone, Edgar Pai Lesolusian, Kacheno, Northern Shano, Rakhine, Southern Chin State, Kiyene, you know, Bagone Bega, region Bega, Niari, a gone long through, Gretchen Muga, Lofi Lesolusian, the Danny Babo, no? Eddie a chain on a general got through to Yupiadezaga. လို့အပ်တာပုံမှန်ဖြစ်ဖို့အတွက်အဲ့ဒီလူကြီးတန်းလောက်ကိုဒီ conflict ဆိုတာလူကြီးတွေကိုကယ်တင်ဖို့အတွက်ကအဲ့တော့ကလူတာ2021မှာလိုအပ်တဲ့ပတ်ဆိုင်က 276 million ဒါတို့တတ်မှတ်ထားတာအခုဆိုလို့ရှိရင်အခုအနာသိမ့်ပြည်တဲ့နောက်မှာဘာဖြစ်သွားလို့ဆိုတော့စစ်ကောင်စီလက်ထဲကိုအဲ့ project တွေနဲ့ပတ်စံနေ channel ကိုင်းသွားတာအခုလက်ရှိစစ်ကောင်စီထဲမှာရှိနေတာ5.7 billion US dollar တို့ရှိပါရှိတယ်အဲ့ဒီထဲကမှာ8%ကို9.5 billion ရာကစင်ကာပူမှာရှိနေတာမဟုတ်ဘူးလားမဟုတ်ဘူးဒါတို့စီကဘတ်ဂျက်ပေါ့နော်အဲ့ဒီထဲကမှာသူကဘယ်လိုလုပ်လိုက်လဲဆိုတော့အဲ့ဒီပတ်စံတွေကိုဒီစစ်ကောင်စီကလူတွေကဒီ ကျွန်တော်ဩစတြေးလျမှာဆိုလို့ရှိရင်ဒီဝုဒ်ဆိုက်ကုမ္ပဏီဒီဟိုစားအဲ့ဒါတွေကိုကျွန်တော်တို့ဖမ်းပြီးတော့ဟိုစားဖြတ်တယ်သူတို့အခုဆိုလို့ရှိရင်ရုပ်သိမ်းသွားပြီနောက်ပြီးတော့ဒီရွှေ gas project တွေ gas pipeline တွေအဲ့ဒါတွေကိုကျွန်တော်တို့ဟန်တာနေလုပ်နေတာပေါ့နော်အခုလောလောဆယ်မှာဆိုတဲ့အခါကျတော့အခုဒီအာနာသိမ့်ပြီးတဲ့နောက်ပိုင်းဖြစ်လာတဲ့စစ်ဘေးရှောင်တွေနော်စီဒီအမ်အားတွေပြီးတော့တ
young and general Zagapio Mira, the Bassinia Zagapio, two of Babiola's rule. The Nanga Yedigu, la political issue, be paid Habido, humanitarian, Pepe, or Wambido, the agreement could you get in book, low chinness with a sanam you to a piola. Cross to Rekajaro, John Gansinama, Sonosia Ugula de Piodrube, who Nanga Yedi party. For example, the American the costly military intervention, Diplomatic drama, Singapore, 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 Singapore,
no so america singapore နိုင်ငံကိုဘယ်လို influence လုပ်ပေးနိုင်တယ်လဲ australia အစိုးရကိုဘယ်လိုလုပ်နိုင်တယ်လဲပြီးတော့အဲ့ပုံမှာတခါဒီ asean members တွေကိုဘယ်နိုင်ငံက influence လုပ်ပေးနိုင်အဲ့ဒါတွေကိုကျွန်တော်ရှာပြီးတော့ဆရာဥပလာတင်ပြောသလိုပြီးတော့ကိုဇော်ဝင်းပြောသလိုပဲမြန်မာပြည်ကိုကယ်တင်ရမယ့်နီးလန်းတွေကအခုစစ်ကောင်စီဘက်ကမသွားဘူး and UG ဘက်ကတော့သွားမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့မှာအခက်အခဲတွေအများကြီးရှိတယ်နော်ဆိုတော့ဘယ်လိုနည်းနဲ့ပဲသွား financial flow တွေ overseas ဝင်လို့ရှိရင်စစ်ကောင်စီရဲ့ဖမ်းချုပ်တာပေါ့ဗောဒါတွေကိုကျွန်တော်တို့အခက်အခဲတွေရှိအဲ့တော့အထူးအလေးထားမှာတော့ကျွန်တော်အမြင်ကတော့ UG ကတော်တော်လေးကိုဟိုဘယ်လိုခေါ်မလဲအရင်ကတခါမှမတုံးခဲ့ဘူးတဲ့နေ့စနစ်အစ်စ်တွေနဲ့ဥစ္စာဖန်တီးယူတော့မှဖြည့်ရှင်းလို့ရမယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုနိုင်ကျေးဇူးတင်ပါတယ်ရှင်ဆရာဥပလာတင်ဘက်ကိုပြန်ပြီးတော့သွားပါမယ်ဆရာအဲ့တော့ကျွန်မစဉ်းစားမိတာတစ်ခုရှိတယ်ပေါ့နော်ဒီ UN ကနေပြီးတော့ ASEAN ကိုလွှဲလိုက်တဲ့ကိစ္စမှာ ASEAN ကိုတကယ် influence ပြတ်တာကတရုတ်ဖြစ်နေတယ်အမေရိကန်မဟုတ်ဘူးပေါ့နော်အဲ့တော့ကျမတို့ဒီဘက်ကဒီမိုကရက်တစ်အင်အားစုတွေတွားတဲ့လမ်းကြောင်းကမှားနေလားတကယ်ဆိုလို့ချင်းအမှန်တိုင်းဆိုလို့ချင်းတော့ဆရာတို့အစိုးရလက်ထက်ကနေဒီဘက်အစိုးရပေါ့နော်ဒါအင်းနဲ့ဒီအစိုးရအစစ်စစ်ပေါ့အစိုးရအစစ်စစ်ကအနောက်နယ်ပဲရင်းနှီးကြတာပေါ့နော်အနောက်နယ်ပဲရင်းနှီးကြတယ်ဒီအနောက်ကိုပဲများသောအားဖြင့်ပို့ပြကြတာများပါတယ်တကယ်တမ်းကျတော့ဒီဆက်အာဏာရှင်တွေကကြောက်တာအနောက်အုပ်စုမဟုတ်ဘူးဒါဆိုအနောက်အုပ်စုကတို့ဒုက္ခမပေးဘူးလို့တို့ကအဲ့လိုမျိုးပေါ့နော်အလွန်ဆုံးလုံနိုင်ဆန်ရှင်ပေါ့ကွာငါတို့မှာဆက်ဆံမှုတရုတ်ရှိတယ်ရုရှားရှိတယ်ပေါ့နော်ဒီလိုနောက်အာဆီယံထဲမှာလည်းအာဏာရှင်နိုင်ငံတွေကရှိတာ哦ရှိတဲ့အခါကျတော့အဲ့လိုဖြစ်နေတဲ့အခါကျတော့ကျမတို့နည်းနည်းသွားနေတဲ့လမ်းကြောင်းလေးတွေကများနည်းနည်းဟိုပေါ့နော်အနောက်ဘက်ကိုဟိုပို့ပြီးတော့ရိမ့်နေတဲ့ပုံစံမျိုးရှိတယ်ပေါ့နော်အနောက်ဘက်ကိုပို့ပြီးတော့အားပြုတဲ့ပုံစံမျိုးသွားနေတဲ့ပုံစံလေးကများမှားနေသလားတကယ်ဆိုလို့ရှိရင်အာဆီယံထဲကနိုင်ငံတွေနဲ့သုံးမှညှိနှိုင်းတာမျိုးဟလာတရုတ်နဲ့အပေးယူလောက်တာမျိုးအဲ့လိုမျိုးသွားလိုက်လို့ရှိရင်ခရီးရမြန်ပို့ရောက်မလားဆရာဘလို့မြင်တယ်လဲဆရာအဲ့ဒါကဒီလိုပါဟိုအခြေခံစဉ်းစားချက်ကကျွန်တော်တို့ကဒီကနေ့အထိဟို democratic way of thinking ပေါ့နော် democracy နဲ့လူ့အခွင့်အရေးကိုလေးစားတာအိမ်မက်ပြူတာသူတို့ကိုယ်တိုင်ကျင့်သုံးနေတာကအနောက်နိုင်ငံတွေဖြစ်တာ哦အနောက်နိုင်ငံတွေနဲ့သူတို့ရဲ့မဟာမိတ်တွေကဒါလင်း democracy တန်ဖိုးများလူခွင့်ရတံပိုးများစံရင်စံညွှန်းများကိုလေးစားလိုက်တာအင့်သုံးကြတယ်ဆိုတဲ့အခါကျတော့ဒီမိုကရေစီကိုကျွန်တော်ကလိုလားတယ်ဒီမိုကရေစီကိုတိုက်ပွဲဝင်ကြတဲ့လူတွေကတော့ခုနဲ့ဘလင်းနံပါတ်တင့်တဲ့အယူဆအတွေးပေါ်တူတဲ့အင်အားစုတွေကိုချိတ်ဆက်ပြတာပါဒါကသဘာဝဘာကြောင့်လဲဆိုတော့တရုတ်ကကွန်မြူနစ်တိုင်းပြည်ဖြစ်တယ်သူတို့ကိုယ်တိုင်လည်းလူခွင့်ရနဲ့အာကျွန်တော်တို့အဲ့လားဒီမိုကရေစီတံပိုးတွေကိုသူတို့လက်ခံကျင့်သုံးတာမျိုးမရှိအဲ့ဒီလိုပဲအာဆီယံဆိုရင်လည်းခုနပြောလို့အာနာရှင်တွေကဗီနေကောအတူချင်းပြည်ပစနစ်တွေရောအကုန်လုံးပေါင်းပြီးတော့ဒေသတွင်းမှာလူ့အခွင့်အရေးနဲ့ဒီမိုကရေစီရေးကိုထက်သွင်းစဉ်းစားတာမဟုတ်ဘူးအဲ့ဒါဆိုရှယ်အီကော်နမစ်ပေါ့နော်တကယ်လူမှုစီးပွားကိစ္စတွေပူးပေါင်းဆောင်ရွက်မယ်ဒေသတွင်းမှာကျန်းမာရေးအရပညာရေးအရဖွံ့ဖြိုးတိုးတက်အောင်ပူးပေါင်းဆောင်ရွက်မှုတွေလုပ်မယ်လို့ပဲခံယူချက်တွေနဲ့ယက်တီချက်တွေနဲ့ဖွဲ့စည်းထားတယ်ဆိုတဲ့အခါကျတော့ဒီမိုကရေစီနဲ့လူ့အခွင့်အရေးကိစ္စများကိုအာဆီယံနဲ့လည်းထဲထဲဝင်ဝင်တိတိယယောက်တိုင်ပင်လို့မရနိုင်ပါဘူး။ဒါကြောင့်မို့လို့သို့တော်လည်းပဲကြည့်မယ်ဆိုရင်ကျွန်တော်တို့ကိုယ်တိုင် NCGB ဖွဲ့စည်းပြီးတော့လုပ်ခဲ့တုန်းကလည်းပဲတတ်နိုင်တမျှကျွန်တော်တို့တရုတ်ကိုလည်းပဲချဉ်းကပ်ပါဒီမိုကရက်တစ်ဖြစ်လာမဲ့ဒီမိုကရေစီမြန်မာနိုင်ငံအားတရုတ်ရဲ့အိန္ဒိယချင်းနိုင်ငံဖြစ်စီရမယ်စစ်အာဏာရှင်နိုင်ငံထက်ပိုပြီးတော့နိုင်ငံအကျိုးစီးပွားကိုအမခံချက်ပေးနိုင်တဲ့တရုတ်နိုင်ငံရဲ့ strategic concern တွေပေါ့နော်မဟာဗျူဟာမြောက်စိုးရိမ်ချက်တွေဟိုနေဆက်ဒေတာလုံခြုံရေးလို့သူတို့ပြောလို့ရှိပါတယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့အနောက်အုပ်စုဘက်ကိုတိတ်ကျင်းသွားပြီးတော့ဒေတာတွေမတည်မငြိမ်နောက်အုပ်စုရဲ့အတွေးခေါ်တွေယူဆတွေဝင်ပြီးတော့ပါဝင်ပတ်သက်မှုတွေဥပမာအဖြစ် military base တွေတခြားတိုင်းပြည်မှာလို့ American military base တွေမြန်မာနိုင်ငံမြို့မှာဖြစ်လာမလားစသည်အဖြစ်ဒီလိုစိုးရိမ်ချက်တွေမျိုးတွေကိုသူတို့ပြောလို့ရှိပါတယ်အဲ့တော့ကျွန်တော်တို့အချိန်လုံးတရုတ်နိုင်ငံ authority အဆင့်ဆင့်ကိုတင်ပြခဲ့ပါတယ်ကျွန်တော်တို့ဟာ democracy တိုင်းပြည်လည်းဖြစ်ခဲ့လွတ်လပ်ရေးရကစကြတဲ့ parliament democracy နဲ့ကျွန်တော်တို့တွဲခဲ့တဲ့တိုင်းပြည်ဖြစ်တယ်အဲ့တော့ငါလေဘယ်သူတရုတ်နိုင်ငံကိုကျွန်တော်ဒုက္ခပေးခဲ့တာမျိုးရှိဘူး။အာဆီယံကိုလည်းဒုက္ခပေးခဲ့တာမရှိဘူး။
A cool level democracy lanyo, can shout Gorgian is to Raha. You nang and ne, let she let refuge in Lulem, hoba who. General time the democracy pillager had you nang and the Pupido Tauma, Lunjon Sichas in Nine, Inina Jangon deo, Pupin I Maris Rout, you know, Tuza Bido, Neve Timbiagera, Pippa, Ludo Leve, Turo, yes, Savin Zamuga, let alone Savin Zamu, Edu Bona, short sighted Pitilu Puam, Malesra, Truku Nagale. Anashin Sinine, centralized Bono, Bohua Chukaine, Ninari Uba, same was at a time period, Piteka Jaro. Erago, a Puilin in Pure Mestreno, Kanyanya and Suya Mu through Miran Lula. Democracy Lupulin Lula, Bido Mina Tena, she Bido, ye do she de Suya Mu, Mimaning on Pilla Jeha. Janet Chelady, General Pelu Bionin, through to a chime Matui moves to Bar. Jamu. တော်တော်ဝေးမမမမနဲ့အရင်ချင်းကင်းမဲ့တဲ့စေအုပ်စုအာနာတီအောင်ပဲဟိုရှိမ်းလက်စ်လီပေါ့ဂရေ့စ်လက်စ်လီလုပ်နေတာလေတွေ့မှာပဲတရုတ်နိုင်ငံကိုကျွန်တော်နိုင်ငံရေးကိုကျွန်တော်ဝင်ရောက်ဆွတ်ဖက်မှုမလုပ်တယ်လို့တရုတ်ကလည်းကျွန်တော်နိုင်ငံထဲမှာဝင်ဆွတ်ဖက်မဆွတ်ဖက်ပါနဲ့ကျွန်တော်တိုင်းပြည်ကံကြမ္မာကိုကျွန်တော်ဖန်တီးခွင့်ပေးပါတရုတ်တိုင်းပြည်ကံကြမ္မာတရုတ်လူတို့က
ASEAN nga ro chan lo de ge let twi cha de di ka ni data rwe ma chou la ya de challenge di ku lo humanitarian crisis di we phit phit natural disaster di we phit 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 la dai ma ai di lo song phyat mu lou de mechanism nga sa imadan a ne ni de a kong tbo tu ma lou lu ya de kaisa myo so da ha a mye dan ai di lo sin pi ni da myo mho paw a lo ai di lo data rwe ma shi ni de let's see, our nature, general democratic way of thinking unit, critical way of thinking yogo, through a tapiro, lecali, shibulu, general twitching yale, elu, don't tell me about. Okay, how can I say, Jesu de Marijama, Nikonjo Nina, swinging it up to Paris, and a goes all in Bono, goes all in, or say, I got your daughter, see, I'll pull out in your daughter, I see, and I go to Bordu, Malu Yare, and Nita, she is around the end. ยูเองอาเซียนโหลดล้วนไล่ได้กิจสาก็ไม่ยกได้คืออยู่ตัวใครนี่ล่ะเนี่ยล่ะบลูเนี่ยมาได้เลยชิ စစ်မြေပြည်ပေါ်ကမြန်မာနိုင်ငံကြီးဆိုတာသူတုံးသက်တာလေးစောင်းပါလေးရှိပါတယ်ကျွန်တော်အဲ့ဒါလေး ဒီကုလသမဂ္ဂစာမျက်နှာမှာအိုင်အယ်လိုဂျီမလားယူအန်အေစီအိုင်ရှိဂျီမလားသူတို့ရဲ့ကိုယ်စားလှယ်တွေကဥစကားပြောခွင့်တော့မရတော့ဘူးဆိုတော့ဒါစစ်ကောင်စီရဲ့ဖေးလျာဒီပလိုမက်တစ်မှာလောဝဖေးလျာအဲ့ဒါဘာဖြစ်လို့လဲနှွေဦးတော်လန်ရေးမှာပါဝင်တဲ့ဂျန်နရေးရှင်းစစ်လူငယ်တွေနဲ့ပြည်သူလူတွေရဲ့လူလူလှောက်ရှားမှုကြီးအကြမ်းမဖက်အနုနီလှောက်ရှားမှုတွေတော့စစ်အာဏာရှင်စန့်ကြီးလှောက်ရှားမှု
Josa Moon, depression in a Sitaga, say also, Myanmar Air Force, General Debioy, Passet, Pitti, Diduruko, Biduru, Daniro, General Roa, who are Pioniara, Taibu, Blue Man, Mason, a swear of Pitti, Throw a Logan alone, Throw Lepian Michu, Garo, Pedro Long Lesre, Magura Gunet, Asian Piamala, Brigham Bimala, as goody Myanmar Air Force, the Tetrodi. The humanitarian aid, medical supply, payment, also. Chororia, throw, Yojibua,
Kabale Pianet, General Pidu Ale Piade, any chain. And a Kabami Dazu Ale throw a song who chose on it, not a blue messia, Lansone. Diplomatic way at the Gale Lansone, you know, General Yoyet. Any it way, a PO may, a PO, no way, General Lebedino. And all, yes, Yabu are all. Say council and in a throw through the war power may, a good Yama enforce, Taniabi joy, passive Gregoria, General Yama Bidu Vidario, the loudy YSS, no, the coronavirus, pandemic, yoga, like Siana Tena, Tremulo, Pine Tapieta, Tilo, Egde, Gulu, Gaba, Pavo, Roma, Pelo Bayam, Legend Roja, I need Gaba, Kabami Dazuya. I look in it, did I get it way, throw Len Ludari, throw Len Midazu Shirabe, throw. Sit on a thing that a poguri, may only bother poguri. Now they will do that, Sanya, General Drew, David Biogeno, Luda Sama, Luda Massanago, Luda Sama Lubiola, General Roa, or no, or Blue Comble, Pure Atoka Bar. So General Roa could pin it against a crisis, could appear to be low one, humanitarian crisis pin in a true dandia, low one vessel, or Pilua, or Cogoya, the boy, young in it, where. Okay, okay, yes, tomorrow. Kunai, Kunai, Pagonazo, Bono, Adobame, Akucha, Sazakuna, Bure, Terema, Jamadri, Tala, Bia, Jamaru, Alunti, Tajaraga, Allah, the 6.7 billion, Sura, Mujia, Bono, Billion, so US dollars, Ranguja, Jamaru, Tiraga, Pubama, Shinida, Mujilu, Sarabo, Eragoma, America, America, Osawa, 1 billion, Chile, Janet, the 5.7 billion, Suraga, Halasinga, Machida, Pandom, Bambo, UBA, Osapale, OCPC, DBS, Yabono, 8 Pandom, Machides, will be the Tarabono, Time, Ay Hagale, 8 Bani, Mabe, the Sesuas, Yumatua, 8 frozen candy, the Pondam, Yubono, Tain Tales, the Pondam, Yuba, Jamaru, Tita, the Dice, Olochin, Jamaru, Y
US dollar ga di sit da ye let out ko yak yak twa de financial flow bo no ai ma ma sit da di tadin ya ba la le so si justice for myanmar ga ni pi lo thauk da de tadin ma so ro di atwin tadin ya ho thru ja da ro di tacho di pasan the 5.7 billion here percent the chok go the song ma byo de sin ku a bank ni go thru commercial bank ni go thru ho pauk ku ye ya thru lwe pyaung la ba shi de da thru ye now so me au sa bo no so ro ho the financial the chok the business ti ya le the project ti ya le set pi lo run ni go ba sit tan ne paung mi lo so a ra go jnaru go a the australia nai ga ni go ma song ro jnaru byo de wood cycle mi lo lo ala shwe gas project ti a ra di akon lo jnaru go a di ga tha byo the same bu wa ni byo a mya song twa de the financial flow go jnaru go phyat ni la so ro ဥမာဟိုကုဇော်ဝင်းလို့ဆိုလို့ရှိရင်အမေရိကန်မှာဆိုလို့ရှိရင်အမေရိကန်နေပြီးတော့မှဒီ project တွေနဲ့ဒီ financial flow ကိုဘယ်လိုသွားနေလဲဆိုတော့ကုဇော်ဝင်းတို့လည်းစူးစမ်းပြီးတော့ block လုပ်နေကြတာပဲဒုံနေ၎င်းမဲ့ကျွန်တော်တို့ဒီ Australia နိုင်ငံမှာလည်းဒီလိုပဲလုပ်နေကြတာဆိုတော့ဟိုဘယ်လိုခေါ်မလဲဟိုတည်င်းမှားတာဟိုမှန်တာထက်စစ်ကောင်စီရဲ့စစ်တပ်ရဲ့လက်အောက်မှာဒီဟို overseas business တွေနော်ဟိုစီးပွားရေးသမားတွေရဲ့financial flow တွေရှိနေတော့မယ်ဆိုတာကိုကျွန်တော်တို့ကဒါအတိအကျသိတယ်ဆိုတော့အဲ့ဒါတွေကိုဒီမြန်မာ community တွေနဲ့ပြီးတော့ဒီ NGOs တွေเนาะ the non government organization တွေကလည်းအကုန်လုံးကဝိုင်းပြီးတော့ပံ့ပိုးပြီးတော့ဟိုစားဒီဒီ block လုပ်နေကြတော့ဗောနော်အဓိကတော့ဒီ financial flow ကြီးရပ်တန့်သွားအောင်လုပ်နေကြဆိုတော့ဆောင်းကကျွန်တော်ပြောညီကုန်းချုပ်အနေနဲ့ကျွန်တော်ပြောရမှာဆိုလို့ရှိရင်ကုဇော်ဝင်းပြောခဲ့တယ်လို့ပဲကျွန်တော်တို့တွေမှာအခုဒီຫນွေဥဒေါ်လာရေးမှာအောင်မြင်မှုတွေရှိတယ်အဲ့ဒါပါလဲဆိုလို့ရှိရင်နံပါတ်1ချက် CDM movement ကကမ္ဘာမှာနာမည်ကျော်သွားတာ CDM movement အဲ့ဒါတွေကိုကျွန်တော်တို့ပြည်သူတွေကဆက်လက်ပြီးတော့ထိန်းချုပ်ထားဖို့အရေးကြီးတယ်နံပါတ်1ချက်เนาะအဲ့ဒါအရန်ထိရောက်နံပါတ်2ချက်88နောက်ပိုင်းမှာထွက်လာတဲ့ကုဇော်ဝင်းတို့ကျွန်တော်တို့လူတွေဟိလာဥပိုလာတင်လို့လို့ဥစားနိုင်ငံရေးဟိုဘွာရင်နိုင်ငံရေးသမားတွေ experience တွေရအခု88တုန်းကကျွန်တော်တို့ဒီနိုင်ငံတကာမှာရောက်နေတဲ့လာပါလီမန်ရေးဆက်ဝင်ပြီးတော့ lobby ကိစ္စတွေလုံးနေတဲ့အချိန်တုန်းကကြုံခဲ့ရတဲ့အခက်ခဲတွေရဲ့ experience အရကျွန်တော်တို့အခုຫນွေဥဒေါ်လာရေးမှာပို့ပြီးတော့မြန်ဆန်ပါတယ်เนาะအခု UN မှာဆိုလို့ရှိရင်ဦးကျော်မိုးထွန်းပါဝင်ဆောင်ရွက်နိုင်ခဲ့တဲ့ထိရောက်မှုတွေเนาะအဲ့ဒါတွေကျွန်တော်တို့ရဲ့အောင်မြင်မှုတွေဆိုတော့ဒီ
unfortunately general the pandemic ka pyan mi lo ho pan bu la de ka ja lo general pi du ri ya a thi pu na ra bo no so naw song ni ne general tri pe jin na a lo pi du ri ya di sit a na pyauk ja ye twet lou saung ni de phet pek ka ni lo san jin ne mu ri ya pi twin go pi pa lou saung mu ri aung mi mu ri shi ni de so ra o da general lak kha Okay, Jesus Demare Kunai. Okay, Jesus Demare, Jamaro, Nikon Show Market Parish. So, so much, Jamani Gonshu Mesro goes on with the other part of cool, Dabido, Jamasenda me like the bono, or Jamaro Nanganga who Mohot Tatayet, Tadiasi and Gane, young made a bono, or Paluma Nediba got me in it, Sweat and Need Hamu Sureka, or Jamaruaro, Luanida, or Mohot the Tabe Bono, or Mohot the Taro, Edunga, Sonka Bina Bono, or a Jew and other category Mohot that I can't get my shimmies or Jamaro Sepiro Sangia Market Bare. Okay, along with Jesus Demare, around you might be Luanida Guni, Janai Mazi, yes, I near the singer Duka, Pongani, Lumia Bazi, Tabina Gawian. Kapiani Lumia my Mazi, Losana Buy Dini Sunway with Dimabe Yana Lai Bare, teach you need a breath that you also need a Searubo to Jesu Demare to my Yemenya Eva.